ကော်ရယ်လေးကျင်ကတခုကျွန်တော်စတင်မယ်ကျွန်တော်ကော်ရယ် A7 နဲ့သင်ခန်းစာပြပါမယ်အဖိုင်နဲ့က new ကျွန်တော်ခေါ်မယ် new ခေါ်တဲ့အခါမှာ size အရွယ်စားဒါမိမိပြုလုပ်မဲ့အရွယ်စားသတ်မှတ်တယ် primary color မူကျွန်တော် RGB ကိုပဲအရင်ရွေးလိုက်ပါဦးမယ် rendering resolution resolution 300ပေါ့โอเคไอ้တို့ကျွန်တော်ရွေးချယ်ပြီးတဲ့နောက်မှာမြင်ကွင်းအချုံချက်လောက်ကြည့်ခြင်းနဲ့ဆိုရင်တော့ control နဲ့အပေါင်းနဲ့ချုံညင်နဲ့ control နဲ့အနှုတ်နဲ့နေရာရွှေပြောင်းလောက်ကြည့်ခြင်းနဲ့ဆိုရင်တော့ကျွန်တော် mouse ရဲ့ left click နဲ့ right click ရဲ့အလဲက scroll bin လေးကိုဖိထားပြီးတော့ကျွန်တော်ရွှေလို့ရပါစာပြီးတော့အကြောင်းစိတ်လေးတစ်ခုကျွန်တော်ရဲ့သင်ခန်းစာလေးဖြစ်တဲ့အကြောင်းစိတ်လေးတစ်ခုဆွဲမယ် rectangle ဆွဲချလိုက်တယ်သူ့ရဲ့ရွယ်စားကိုကျွန်တော်သတ်မှတ်မယ်အပေါ်မှာဒီမှာ object size အကျယ်အမြင့်ဒီနေရာမှာ white log လေးကိုဖွင့်ထားပေးမယ် log လေးပိတ်နေဖွင့်ပေးမယ်လိုချင်တဲ့အရွယ်အကျယ်တစ်ခွဲအမြင့်နှစ်လက်မှလိုချင်တယ်အဲ့တော့ဒီနေရာမှာလည်းကျွန်တော်ကကိုလိုချင်တဲ့ unit လက်မမီလီမီတာစင်တီမီတာဖြစ်မလာဘူးဆိုရင်ဟိုဒီ pick tool လေးကိုရွေးလိုက်ပြီးတော့လွတ်တဲ့နေရာမှာ select ဖြုတ်လိုက်မယ် select ဖြုတ်ပြီးတော့ဟိုဒီ unit နေရာမှာမိမိကြိုက်တဲ့ unit ကိုရွေးချယ်ထားနိုင်တယ် inches ပြန်ပြောမယ်အဲ့ဒီနောက်ကျွန်တော်ခုန rectangle လေးကိုပဲ pick tool လေးနဲ့ select မှတ်ပြီးတော့လိုချင်တဲ့ဒီခွဲနဲ့အယောင်သတ်မှတ်တယ်သူ့ရဲ့အထူကိုကျွန်တော်ခေါ်တဲ့အခါမှာ outline လို့ကျွန်တော်ခေါ်ပါတယ် outline band ဆိုတာကိုဖွင့်တယ်ဒီနေရာမှာအကျယ် dilemma ရှုမယ်သူ့ရဲ့အထူကိုပေါ့ပြီးရင် okay နောက်တစ်ခါနောက်ထပ် downman stucan တစ်ခုထပ်ယူမယ်အဲ့ downman stucan မှာလည်းလူကျင်တဲ့အယောင်ပေးတယ် downman stucan ရဲ့အရွယ်ကိုလည်းအကျယ်တစ်ခွဲအမြင့်တစ်ခွဲဒါယူလိုက်တယ်ပေါ့သူရဲ့နားရဲ့အထူကိုလည်းခုနကလိုပဲကျွန်တော်သတ်မှတ်ပါမယ် outline band လိုချင်တာ1 point okay ပြီးရင် swipe ellipse control ဖိပြီးတော့ 1 point လေးကျွန်တော်ဆွဲမှာပေါ့လိုချင်တဲ့ရောင်လေးရွေးလိုက်မယ်သွားတော့လိုပဲ outline ဖွင့်လိုက် outline outline bandဒီလိုဖွင့်ယူလိုက်တယ်သူရဲ့ဘန်ကိုလိုချင်တဲ့ 1 point ဒါမျိုးလေးပေါ့အဲ့ဒီနောက်ကျွန်တော်တတိယကန်ဆွဲမယ်တတိယကန်ဆွဲဖို့အတွက် polygon တတိယကန်ဆိုတော့3နားရှိတယ်လေဒီမှာ3ယူမှာပေါ့ဟောဒီမှာသူ့ဘေးမှာလည်းတစ်ခါတည်း outline ကိုပေးမယ်ဆိုရင်လည်းရတယ်ဒါမဆွဲခင်ပေးလိုက်တာ okay ဆွဲလိုက်တယ်အကြောင်းလေးတစ်ခုဒါပေးလိုက်မယ်အဲ့ဒီလိုကျွန်တော်အယောင်တွေပေးပြီးပြီလိုချင်တာတွေပေးပြီးပြီဆိုရင် oil pick tool လေးနဲ့သူနဲ့သူနဲ့ကိုညှိမယ်နှစ်ခုညှိတဲ့အခါမှာမူတည်ထားမဲ့ကောင်ကနောက်ဆုံးမှာဆက်လက်မရတယ်သူနဲ့သူနဲ့ညှိမယ်ဆိုရင်ဒီကောင်ကနေရာမရွှေ့ခြင်းဘူးသူသားရင်လာညှိမယ်အဲ့တော့သူ့ကိုအရင်ဆက်လက်မရမယ်ရှေ့ဖြီးပြီးတော့ Thomas သူကောင်ကိုဆက်လက်မတယ်ထိတ်ထိတ်ချင်းကျွန်တော်ညီကျင်တာစန္ဒာကြီးညှိမယ်ဆိုတော့ object တွေက align and distribute align and distribute တွေက align and distribute ကိုဖွင့်အလဲညှိခြင်းနဲ့ align center horizon နဲ့ထိတ်ချင်းညှိခြင်းနဲ့ align dot အဲဒီနောက် swipe ကိုဆက်လက်မှတ်တယ်အဲဒီညမှာကျွန်တော် swipe ကိုသေးခြင်းနဲ့အကျယ် dilemma အမြင့် dilemma လိုချင်တယ် swipe ကိုရင်မှတ်တယ် shift ကိုဖိပြီးတော့အစိမ်းကိုမှတ်တယ်ဒီမှာ align center align center ဒီလိုညှိလိုက်မယ်အဲဒီနောက်သတိကောင်မှတ်တယ်ရှစ်ကိုဖိပြီးစဝိုင်းကိုမှတ်တယ်ထိတ်ထိတ်ချင်းချင်းနဲ့ align top အလဲညှိချင်းနဲ့ center အဲဒီမှာသတိကံဆွန့်ထွက်နေတယ်ဒါလေးကိုခြုံလိုက်မယ်ရှစ်ဖိပြီးရှစ်ဖိပြီးတော့ဘယ်ညာနှစ်ဖက်ကိုခြုံလိုက်တယ်သူတို့အားလုံးကို group ဖွဲ့လိုက်တယ် control g ဆက်ပြီးတော့
ကျွန်တော်သူ့ကိုဟိုဒီနေရာကိုထားမယ်ထားပြီးရင် object ထဲက align distribute sorry transformation position position ဖွင့်ပြီးရနောက်မှာ position နဲ့မှာ position ဘယ်လိုအသုံးချမလဲအဲ့ဒီပုံရိပ်ကိုကျွန်တော်ဒီဘက်ကိုပွားပြီးတော့ရွှေ့မယ်ဒီဘက်ကိုသွားမယ်ဆိုတော့ဒီမှာ point လေးတွေရှိတယ်ဒီ point လေးတွေကဟောဒီသွားမယ် direction အရမ်းမျက်နှာတွေကိုကိုးစားပြုတယ် middle right ညာဘက်ကိုသွားမယ်ဖွင့်ထားလိုက်တယ်ဒီလိုဖွင့်ပြီးပြီဆိုရင်ညာဘက်ကိုသွားမယ်ဆိုရင်ဂျားမှာပုံမှန်အတိုင်းသွားမယ်ဆိုရင်တော့ apply apply နဲ့ဒီမှာကတ်နေတယ်လေအခုကဒီစိတ်ကိုခွာခြင်းလားဂျားကျဲဘယ်လောက်ထားမလဲထားလို့တဲ့ဂျားကျဲကိုဒီမှာဝင်ပေါင်း blind blind ဒီတော့အဲ့ဒါဒီဘက်ကိုပြန်ထားတယ်ဒီဘက်ကိုလာတယ်ကျွန်တော်လိုချင်တဲ့ဂျားကျဲကိုဒီမှာဝင်ပေါင်းတော့ကျွန်တော် 1.5 ရှိတာကအကျဲတစ်ခွဲ20ချခြင်းတော့20ပေါင်းလိုက်တော့ 1.7 apply apply applyတော်နေတော့မယ်သူ့ကိုစလမ်မလိုက်စလမ်မလိုက်တယ်စလမ်မလိုက်တော့အထက်အောင်အမြင်ရတယ်နှစ်လက်မှရှိတာအောက်ဘက်ကိုသွားမယ်ဒီမှာနှစ်လက်မှလာပြတယ်နှစ်လက်မှလာပြတော့ကျွန်တော်လူကျင်တာနှစ်စိတ်ချခြင်းတယ်ဒီတော့နှစ်ပေါင်းလိုက်တယ် 1.2 ပေါင်းတယ်ပေါ့ပြီးရင် apply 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 ဒီလိုပေါ့အားလုံးစလမ်မတယ် group ဖွဲ့တဲ့ control g control shift a ကိုနှိပ်လိုက်ရခါမှာ align and distribute ပေါ်လာတယ် align and distribute မှာကွာဒီ share ကောင် edit object object ချင်း select မှတ်ပြီးတော့ညှိတာဒီကောင်ကပိတ်စာမျက်နှာနဲ့ညှိတာဒီကောင်ကပိတ်စန်တာစာမျက်နှာနဲ့အလဲကောင်နဲ့တော့ညှိပါညှိမှာညှိလိုက်ပြီးညှိလိုက်ပြီးဒါစာမျက်နှာတစ်ခွင်လုံးနဲ့တိုင်းတာလိုက်တာဒီတဘောပါအဲ့တော့ lesson 1ဒီမှာရနာဝင်ပြုပါကြော်ညာလေးတော့ဝင်အောင်မယ်နော်